ပြပြချင်တာကတော့ graph မှာဘယ်လိုတွေသွားကြမလဲပေါ့ travel လုပ်ကြတော့မှာမေ graph တစ်လျှောက်ခရီးသွားကြမယ်ပေါ့အဲ့တော့ graph data structure နဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့ video နှစ်ခုတင်ထားပေးပါတယ်တစ်ခုက graph data structure ရဲ့ general သဘောတရားနဲ့ဘယ်နေရာတွေမှာအသုံးပြုရဲဆိုတာကိုပြောခဲ့ပြီးဖြစ်တယ်ဒုတိယတစ် video မှာတော့ဒီ graph တွေကိုဘယ်လိုမျိုး represent လုပ်လို့ရှိတယ် computer ထဲမှာဘယ်လိုထည့်ရမလဲဆိုတာကိုပြောခဲ့တယ် graph ကအရင်အသုံးဝင်တဲ့ data structure တစ်ခုဖြစ်ပါတယ်အဲ့တော့အခုဒီမှာဥပမာလေးတစ်ခုနဲ့အတူတူလက်တွေ့လေ့ကျင့်ကြမယ်ပေါ့နော်အဲ့တော့နယ်တွေမှာဈေးလိုက်ရောင်းတဲ့လူတူလို့စဉ်းစားကြရအောင်အဲ့တော့အဲ့ဒီလူကဈေးလိုက်ရောင်းနေဆိုလို့ရှိရင်သူကဈေးဘယ်နှခုကိုလိုက်ရောင်းမှလဲဆိုတော့မြို့အားလုံးပေါင်းသူဒီမှာပြထားတဲ့အတိုင်းဆိုလို့ရှိရင်မြို့အားလုံးပေါင်း1 2 3 4 5 6မြို့6မြို့ကိုသူရှောက်ပြီးတော့သွားမှာပေါ့နော်အဲ့တော့မြို့6မြို့ကိုရှောက်သွားဖို့ရအတွက်သူကဒီကနေပြီးတော့မြို့6မြို့ကိုသူရှောက်သွားတော့မယ်ရှောက်သွားပြီးတော့ဈေးရောက်မယ်ဈေးရောက်တဲ့အခါမှာသူဘယ်လမ်းကြောင်းနဲ့သွားမလဲ A ကနေ B ကိုစသွားမလား F ကိုစသွားမလားဟုတ်ပြီနော်အဲ့တော့မြို့က5 6မြို့ပဲရှိရဆိုတော့သူမှတ်မိမှာပေါ့မြို့တွေတအားများလာတဲ့အခါမှာသွားပြီးသားမြို့ကိုထပ်မသွားမိအောင်เนาะအဲ့တော့မြို့တွေကို structure ကြ visit လုပ်မယ်အဲ့တော့အဲ့ဒီလိုမြို့တွေကို structure ကြ visit လုပ်တာကို graph traversals လို့ခေါ်ပါတယ်ခီးသွားမယ်ပေါ့เนาะအဲ့တော့ graph တွေကိုဘယ်လိုခီးသွားမလဲဘယ်လိုမျိုးတစ်မျိုးပြီးတစ်မျိုး visit လုပ်မလဲဆိုတာကိုရေဘူးရအပြင်ပြောရင်နီလန်းနှစ်ခုနဲ့ method နဲ့သွားလို့ရတယ်ပထမတနည်းကဘာလဲဆိုလို့ရှိရင် DFS လို့ခေါ်ပါတယ် depth first search okay depth ကစသွားတယ်ဒုတိယတစ်ဆင့်ကကြတော့ breadth first search breadth ကစသွားတယ် DFS နဲ့ BFS လို့အတူမှတ်ရအောင်ပြီးတော့မှ DFS ဆိုတာဘယ်လိုသဘောတရားကိုပြောတာ BFS ဆိုတာဘယ်လိုသဘောတရားပြောရဲဆိုတာကဒီ video ထဲမှာဆက်ပြီးတော့ပါပါတယ်နော်အဲ့တော့ဒီ DFS နဲ့ BFS method ကနှစ်ခုလုံးကိုအသုံးပြုတယ်တမျိုးနဲ့တမျိုးနဲ့ကြားတယ်ခုနကတော့ graph မှာဒီ age တစ်ခု nodes တစ်ခုနဲ့တစ်ခုကြားထဲမှာချိတ်ဆက်ထားတဲ့လမ်းကြောင်းရှိမရှိ age ရှိမရှိဆိုတာတွေကိုစစ်ဆေးဖို့ရအတွက်လည်းဒီ method နှစ်ခုလုံးကိုအသုံးပြုနိုင်ပါတယ်ပြီနော်အဲ့တော့အခုပထမဦးဆုံး DFS ကိုစပြီးတော့လေ့လာမယ် DFS နဲ့တွားတဲ့အခါမှာ DFS ကဘယ်လိုမျိုးသဘောတရားကိုတွားတာလဲဆိုရင်သူက depth တောက်လျှောက်တွားတာသူချိတ်ဆက်နေတဲ့ဟာကိုတောက်လျှောက်သွားမှာပေါ့ဥပမာဆိုကြပါစို့ပထမဦးဆုံးမြို့ကိုရန်ကုန်လို့ရွေးလိုက်မယ်ရန်ကုန်ကနေပဲခူးကိုရွေးလိုက်ပြီပေါ့နော်အဲ့တော့ဒီရန်ကုန်ကနေပဲခူးကိုသွားမယ်ပဲခူးကိုသွားပြီးသွားရင်ပဲခူးကနေနောက်ထပ်တစ်မြို့ဆက်သွားမယ်ပဲခူးနဲ့ချိတ်နေတဲ့မြို့ကိုသွားမယ်အဲ့မြို့ကနေမှနောက်ထပ်တစ်မြို့သွားမယ်ဥပမာဖြူပေါ့နော်ဖြူကနေချိတ်တဲ့တစ်မြို့သွားမယ်စသဖြင့်ဒီလိုမြို့အစင်လိုက်သွားတယ် okay အစင်လိုက်သွားတယ်ဒီသူ့ရဲ့ချိတ်ဆက်နေတဲ့မြို့ရန်ကုန်ကနေစပြီးထွက်လာလိုက်တဲ့အခါမှာပဲခူးကနေဆက်ပြီးချိတ်ဆက်သွားတဲ့မြို့တွေအကုန်လုံးကိုသွားမယ်ဆက်သွားလို့မရတော့ဘူးဆိုတဲ့အချိန်ကြတော့မှသူကဒီခုနကတော့တွားနေတဲ့လမ်းကြောင်းကနေပြီးတော့မှတွေ့ဖယ်ပြီးတော့နောက်မြို့ကို backtrack ပေါ့နော်ပြန်လျှောက်တာပဲဖြစ်မယ်ဒါမှမဟုတ်နောက်တစ်ခုကိုတွားတာဖြစ်မယ်အဲ့တော့အဲ့ဒီလိုမျိုးတွားတဲ့ method ဖြစ်တယ် DFS က DFS ကို computer တွေမှာ implement လုပ်တဲ့အခါမှာ regression algorithm သုံးရင်သုံးမသုံးချင်လို့ရှိရင်လည်း stack data structure ကိုသုံးပြီးတော့ implement လုပ်လို့ရတယ်ဒီ video လေးမှာ stack data structure သုံးပြီးတော့ implement လုပ်တာကိုနောက်ပိုင်းမှာပြမယ်လောလောဆယ်မှာတော့ပထမဆုံးဒီတိုင်းသဘောတရားလေးကိုပဲအရင်မြင်အောင်ကြည့်အောင်အဲ့တော့ DFS မှာဘာ challenge ရှိတတ်လဲဆိုလို့ရှိရင်တွားပြီးသား node ကိုထပ်ပြီးတော့ visit လုပ်ဖြစ်တာမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီ tree ပေါ့နော် tree ဆိုရင်တော့အဲ့ပြဿနာသိမရှိဘူး tree data structure ကိုမှတ်မိကြမယ်ထင်တယ်နော် share video မှာပြောခဲ့တယ် tree data structure ကြတော့သူက cycle မရှိဘူးလေအောက်ကိုပဲဆင်းသွားတယ် hierarchically သွားတာပေါ့ graph ကြတော့ cycle ရှိနိုင်တဲ့အတွက်ကြောင့်မလို့သူက one node ကိုနှစ်ခေါက်ပြန် visit လုပ်မိတာမျိုး node ကပိတ်သွားတာမျိုးဖြစ်နိုင်တယ်ကဲအဲ့ဒါကတော့နောက် example ကြမှာကြည့်ပေါ့နော်အခုဆက်ပြီးတော့သွားတဲ့အခါမှာဒီလိုမျိုး graph data structure ကို DFS နဲ့သွားတော့မယ်ဆိုရင်ကြိုက်တဲ့မျိုးကိုရွေးလို့ရတယ် node A ရမဟုတ်ဘူး node B ရမဟုတ်ဘူးကြိုက်တဲ့ node ကိုစပြီးတော့စလို့ရတယ်အဲ့ဒီ node ကနေမှသူကသွားနိုင်တဲ့လမ်းကြောင်းအဆုံးကိုသွားမှာဒီပုံမှာစပြီးတော့ node A လေးကစသွားရအောင်အဲ့တော့ပထမဆုံး A ကိုစပြီးတော့ visit လုပ်လိုက်မယ်လုပ်လိုက်ပြီးသွားရင် A ဒီ visitors ဖြစ်သွားတော့ဒီ list ထဲမှာ visitors ဆိုတဲ့ဒီ list ထဲမှာ A ကိုခဏထည့်ထားလိုက်မယ်ပေါ့နော် A ကို mark လုပ်လိုက်ပြီ okay A က business လုပ်ပြီးသားဖြစ်သွားတယ်အဲ့တော့ A ကနေကြည့်မယ်ဆိုရင်သူဒီဘယ်မျိုးတွေကိုတွားလို့ရလဲ FBE alright အဲ့တော့ A ကနေကြည့်မယ်ဆိုရင် F ရဲ့ B ရဲ့ E ရဲ့မျိုးသုံးမျိုးတွားလို့ရတယ်ကြိုက်တဲ့တစ်ခုကိုရွေးဒီမှာတော့ alphabetically ရွေးထားလို့ F ကိုတွားလဲရတယ်เนาะအဲ့တော့အခု B ကိုရွေးလိုက်alright ဟုတ်ပြီ A ရွေးပြီးသွားပြီ B ရွေးသွားပြီ B ဒီလေ
သူက visitor list တွေကိုထည့်လိုက်ပြီပေါ့နော် okay ပြီးသွားပြီဆိုရင် B ကနေကြည့်လိုက်တဲ့အခါသူသွားလို့ရတဲ့မြို့တွေဘာတွေရှိလဲ A ကိုပြန်သွားလို့ရတယ် F ကိုသွားလို့ရတယ် E ကိုသွားလို့ရတယ် H ကိုသွားလို့ရတယ်သူကသွားလို့ရတဲ့ choice ၄ခုရှိတယ်ဒါပေမဲ့ A ဒီ visitors ဖြစ်သွားတော့ A ကိုတော့မသွားဘူး F H E တွေကကြိုက်တာရွေးအဲ့တော့မှ F ကိုသွားမယ် alright F ကိုရွေးလိုက်ပြီဒါဆို F ကိုဒီဘက်က list တွေကိုထည့်ထားလိုက်ပြီ F က visitors ဖြစ်သွားပြီ now F ကိုရောက်မယ် F ကနေဆိုရင်လည်းဘယ်တွေကိုသွားလို့ရလဲသူကသွားလို့ရတဲ့ဟာတွေဒီ A ကိုသွားလို့ရတယ် B ကိုသွားလို့ရတယ် H ကိုသွားလို့ရတယ် A နဲ့ B က visitors သွားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ H ကိုသွားမယ်ဒီမှာအစိမ်းနဲ့ပြထားတဲ့သဘောကအစိမ်းဒီ visitors သွားပြီးသားမြို့တွေဖြစ်တယ်အဲ့တော့ H ကိုသွားမယ် likewise H ကနေကြည့်မယ်သွားလို့ရတဲ့မြို့တွေဒီပါလဲဆိုလို့ရှိရင် G F B ရှိတယ်ဒါကြောင့်မလို့ဒီထဲမှာ G နဲ့ F က F နဲ့ B နဲ့ visit လုပ်ပြီးသားဖြစ်တဲ့အတွက် G ကိုသွားမယ်ကဲတော့ G ကိုရောက်လာပြီ G ကနေကြည့်တဲ့အခါမှာသူကသွားလို့ရတဲ့မြို့၃မြို့ရှိရဲ့ H ရဲ့ F ရဲ့ E ရဲ့အဲ့ထဲမှာ H ရဲ့ F က visit လုပ်ပြီးသားဆိုတော့ E ကိုသွားမယ် alright ဆိုတော့ဒါဒီ DFS ရဲ့သဘောတရားသူကသူသွားလိုက်တဲ့ပထမမြို့ကနေဒုတိယမြို့ရောက်တဲ့အခါမှာဒုတိယမြို့ရဲ့ neighbor ကိုပဲဆက်ပြီးတော့သွားတာ depth ဆက်သွားတာ depth သွားတယ်လို့ပြောတာเนาะအဲ့တော့ဒါကြောင့်မလို့ဒါကို DFS method လို့ခေါ်တာဖြစ်ပါတယ် alright ဆိုတော့တို့ A ကစခဲ့တယ် E မှာအဆုံးသတ်မယ်ပေါ့နော်အဲ့တော့သွားတဲ့လမ်းကြောင်းဒီ A B F H G E A B F H G E ဆိုပြီးတော့သွားတာဆိုတော့ A B F H G E ဒီလမ်းကြောင်းတစ်ခုပဲရှိရလားဆိုတော့မဟုတ်ပါဘူးเนาะနီးမျိုးမျိုးနဲ့သွားလို့ရတယ်အဲ့တော့သွားလို့ရတဲ့လမ်းကြောင်းလေးတွေကိုဒီ example မှာကြည့်ကြည့်ပါအဲ့တော့ဒီ example ထဲမှာဆိုလို့ရှိရင်သွားတဲ့လမ်းကြောင်းဒီမှာ၄မျိုးပြထားတယ်ပေါ့အဲ့၄မျိုးတွေကဘယ်ကောင်က DFS မဟုတ်တာလဲဆိုတာကိုအဖြေကိုရှာကြည့်ပါပြီးသွားလို့ရှိရင်အဖြေမှန်ကို comment မှာထည့်ပေးထားပါမယ်เนาะ alright ကဲနောက်ထပ်ဥပမာတစ်ခုကိုကြည့်အောင်ဒီတစ်ခါဒီဥပမာကိုပေးတဲ့အခါမှာကွန်ပျူတာထဲမှာတကယ်ဘယ်လို implement လုပ်တယ်လဲဆိုတာကနေစပြီးတော့ကြည့်ပါမယ်နော် stack ကိုအသုံးပြုပြီးတော့ implement လုပ်တဲ့နမူနာတစ်ခုပါဒီ implementation ဒီ efficient အဖြစ်ဆုံးမဟုတ်ဘူးအဲ့တော့ခုဒီမှာပြမယ့်နမူနာလေးကိုကြည့်ပြီးတော့ကိုယ့်ရဲ့ algorithm ထဲမှာ logically ပို့ပြီးတော့ efficient ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားစေချင်ပါတယ်နော်အဲ့တော့ဒါနဲ့ပတ်သက်တဲ့ဒီ program တွေထည့်ထားတဲ့ GitHub repo ကိုလည်းထည့်ပေးထားမယ်ပြီးလို့ရှိရင်စမ်းကြည့်စေချင်ပါတယ် okay ခု note e လေးကနေစလိုက်ပြီ note e လေးဒီစပြီးတော့ visit ဖြစ်မယ်ဟာတမင် note e ကိုရွေးထားတာပါ note e ကိုပြကြလို့အဲ့တော့အခု e ကိုရွေးလိုက်ပြီးသွားတဲ့အခါမှာ stack data structure နဲ့လုပ်တဲ့အခါမှာကျွန်တော်အနေနဲ့ဘယ်လိုလုပ်ထားလဲဆိုတော့သူ့ရဲ့ neighbors 3ခုကိုသူကဒီမှာ2ခုသုံးထားတယ် stack ရဲ့ဒီဘက်က visitor list ရေပေါ့နော်အဲ့တော့ visitors list ကတော့ရှင်းတယ် e ကို visit လုပ်ပြီးသွားပြီဆိုတော့ e လေးကို visitors list ထဲမှာထည့်လိုက်တယ်ဒီဘက်က step ပေါ်ကိုကျတော့ဘယ်သူတွေကိုထည့်တော့မှာတော့ဆိုတော့ e ရဲ့ neighbors တွေကိုထည့်တော့မှာ e ရဲ့ adjacent node တွေဒီ a ရဲ့ b ရဲ့ c ရဲ့ဖြစ်တယ်အဲ့တော့ abc ကိုထည့်လိုက်မယ်ဒီနေရာမှာကျွန်တော်ကထည့်တဲ့အခါမှာ c ကိုစပြီးတော့ push လုပ်တယ်ပြီးတော့မှ ba ကိုထည့်တယ်ပေါ့ either way ကြိုက်တယ်လို့ထည့်လို့ရပါတယ်เนาะဘယ်လိုပဲထည့်တယ်အခုဒီမှာတော့ကျွန်တော်က cba မြင် alphabetically မြင်တာအောင်လို့ကျွန်တော်ထည့်ထားတာဖြစ်တယ် push လုပ်လိုက်ပြီဟုတ်ပြီ push လုပ်ပြီးသွားပြီဒါဆိုရင်အဲ့ဒီလို push လုပ်ပြီးသွားရင်ဘာလုပ်မလဲဆိုရင်အပေါ်ဆုံးမှာပေါ့ e ရဲ့ neighbor 3ယောက်ထဲကတစ်ခုကိုရွေးတဲ့သဘောပါပဲအပေါ်ဆုံးမှာရှိနေတဲ့ကောင်ကိုစပြီးတော့ရွေးချယ်လိုက်မယ် alright အဲ့တော့အပေါ်ဆုံးမှာရှိတဲ့ကောင်ကိုစပြီးတော့ရွေးချယ်လိုက်တဲ့အခါမှာဘယ်သူ့ကိုရွေးချယ်လိုက်မလဲဆိုလို့ရှိရင်အပေါ်ဆုံးမှာရှိနေတာဘယ်သူလဲ a အဲ့တော့ a ကိုစရွေးချယ်လိုက်ပြီ alright အဲ့တော့ a ကိုစရွေးချယ်လိုက်တဲ့အခါမှာခုန visitor list ထဲမှာပြန်ကြည့်လိုက်တော့ a ဒီ visit လုပ်ပြီးသားလားဆိုတော့မလုပ်ရသေးဘူးဒါဆိုရင် a ကိုလည်း visitors အဖြစ်သတ်မှတ်နိုင်မယ် alright အဲ့တော့ e နဲ့ a နဲ့ဒီသွားပြီးသားဖြစ်သွားပြီ okay e နဲ့ a နဲ့သွားပြီးသားဖြစ်သွားပြီဆိုတဲ့အချိန်မှာ a မရှိတော့ဘူးပေါ့နော်ဒီ stack ထဲမှာဖယ်ထုတ်လိုက်ပြီး a က visit ထဲကိုရောက်သွားပြီလဲပြီးသားမျိုးတွေရောက်သွားပြီ okay အဲ့တော့အခု a ရဲ့ neighbors တွေကိုကြည့်တော့မယ်ဒီတခါ a ရဲ့ neighbors တွေကဘယ်သူတွေဖြစ်မလဲဆိုလို့ရှိရင် e ရဲ့ d နှစ်ယောက်ရှိတယ် alright အဲ့တော့သူရဲ့ခုန stack ထဲကို both e နဲ့ d နဲ့ကိုထည့်လိုက်မယ်ထည့်လိုက်ပြီးသွားလို့ရှိရင်သူ့ရဲ့ neighbors နှစ်ခုတွေကဘယ်သူ့ကိုရွေးမလဲဆိုရင် d ကိုရွေးမယ်အပေါ်ဆုံးကကောင်ကိုစပြီးတော့ရွေးလိုက်မယ် alright အဲ့တော့ကြည့်လိုက်တယ် visit လုပ်ပြီးသားလားမလုပ်ရသေးဘူးဆိုတော့ d ကိုလည်း visit အဖြစ်သတ်မှတ်လိုက်ပြီဒါဆို a ကနေသွားတယ် e ကိုသွားတယ်sorry e ကနေ a ကိုသွားတယ် a ကနေခု d ကိုရောက်သွားပြီပေါ့နော် d လေးဒီ visit လုပ်ပြီးသားမျိုးဖြစ်သွားတယ် alright အခုကဲ d ကနေကြည့်အောင်မယ်
အဲ့တော့ဒီရဲ့ neighbors တွေဒီဘယ်သူတွေရှိတယ်လဲဆိုလို့ရှိရင် C ရဲ့ A ရဲ့ B ရဲ့ရှိတယ်ဟုတ်ပြီ stack ထဲကိုထည့်လိုက်ပြီး A B C ဖြစ်သွားပြီ alright အဲ့တော့ ABC ဝင်သွားတော့ဒီထဲမှာဘယ်သူ့ကိုရွေးမလဲဆိုတော့အပေါ်ဆုံးဖြစ်တဲ့ကောင် A ကိုရွေးကြည့်လိုက်တယ်ဒါပေမဲ့ A ကဘာဖြစ်ပြီးသားတော့ကို visit လုပ်ပြီးသားဖြစ်နေတယ် alright visit လုပ်ပြီးသားဖြစ်တယ် A ကိုရွေးချယ်လိုက်တဲ့အချိန်မှာဒါဆို A ကိုမရွေးဘူးနောက်တစ်ကောင်ဆင်းရွေးမယ်အောက်ကကောင်စာရွေးမယ်အဲ့တော့ A ရဲ့အောက်မှာဘယ်သူရှိလဲဆိုတော့ B ရှိတယ် B ကိုရွေးချယ်လိုက်တဲ့အခါမှာ B က business မလုပ်ရသေးတဲ့အတွက် B ကိုဆွဲထုတ်လိုက်ပြီး B ဒီ visitors လို့မှတ်ထုတ်လိုက်ပြီ alright အဲ့တော့ငါတို့သွားတာဒီ E ကနေ A ကိုသွားတယ် A ကနေ D ကိုသွားတယ် D ကနေခု B ကိုရောက်သွားပြီအဲ့တော့အခု stack ထဲမှာ B ကိုဆွဲထုတ်လိုက်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဘယ်သူတွေကြံနေမလဲကြံနေမဲ့ကောင်ဒီအခု B ကိုဆွဲထုတ်လိုက်ပြီเนาะ B ကိုဆွဲထုတ်ပြီးလောက်သွားတဲ့အခါမှာကြံနေတဲ့ကောင်ဒီဘယ်သူတွေကြံနေလဲဆိုတော့အောက်ဆုံးကနေရင် CBEC ပေါ့အဝါအောင်နဲ့ပြထားပါတယ်ကြံနေတယ်အခုဘယ်သူရဲ့ neighbors ကိုကြည့်ရတော့မှာ B ရဲ့ neighbors ကိုကြည့်တော့BS neighbor ကိုကြည့်တဲ့အခါမှာ D နဲ့ E နဲ့ဖြစ်တဲ့အတွက် D နဲ့ E နဲ့ကို BS neighbors နှစ်ခုကိုဆွဲထည့်လိုက်ပါမယ် D နဲ့ E နဲ့ alright ဒီနဲ့ E နဲ့ဆွဲထည့်လိုက်ပြီးဟုတ်ပြီ D နဲ့ E နဲ့ဆွဲထည့်လိုက်ပြီးသွားတဲ့အခါမှာကဲကြည့်တော့မယ် B ရဲ့ neighbors ဖြစ်တဲ့ D နဲ့ E နဲ့ D နဲ့ E နဲ့နှစ်ခုလုံးဒီပါဖြစ်ပြီးသားလဲဆိုတော့ visitors လုပ်ပြီးသားဖြစ်တယ် D ကိုစစ်တယ် D ကလည်း visit လုပ်ပြီးသား E ကိုစစ်တယ် E ကလည်း visit လုပ်ပြီးသား alright အဲ့တော့ E ကလည်း visit လုပ်ပြီးသား D ကလည်း visit လုပ်ပြီးသားအဲ့တော့အောက်ကိုဆက်ဆင်းပြီး C ရဲ့လှည့်ကိုရောက်လာC လှည့်ကိုရောက်ပြီးစစ်ကြည့်လိုက်တဲ့အခါကျတော့ C က business မလုပ်ရသေးဘူးဒါကြောင့်မလို့ तू ကဘယ်သူ့ကိုပြန်ရွေးချယ်လိုက်မလဲဆိုတော့ C ကိုရွေးချယ်လိုက်မယ်အဲ့တော့ဒီမှာ stack ကဘာကိုလုပ်ပြီးသွားလဲဆိုတော့ तू လဲသွားခဲ့တဲ့ business လုပ်ခဲ့တဲ့ဟာတွေထဲမှာ neighbors တွေပေါ့ကျန်နေသေးတဲ့ neighbor စီးရင်တွေကဒီ stack ထဲမှာကျန်နေမှာဖြစ်တယ်အဲ့ဒီနည်းနဲ့ data structure ကိုအသုံးပြုလို့ရပါတယ်ဒီမှာပြထားတာတော့ stack data structure ကိုသုံးပြီးတော့ကျွန်တော်ကပြထားတာဖြစ်ပါတယ်recursive function ကိုလည်းအသုံးပြုလို့ရပါတယ် now ပြီးခဲ့တဲ့ graph representation မှာပြောခဲ့သလိုပါပဲ Python မှာ network X library ဆိုတာရှိပါတယ်အဲ့ဒီ network X library ရဲ့အောက်မှာလည်း DFS BFS algorithm တွေကို implement လုပ်ပေးထားတာရှိတယ်သူတို့က H တွေကို return ပြန်လုပ်ပေးတာရှိတယ်เนาะဒါပေမဲ့library တခုအလွယ်တကူယူသုံးတာတဲ့သူရဲ့သဘောတရားဘယ်လိုလုပ်တယ်လဲဆိုတာကိုသိစေချင်လို့ graph class ကိုလုပ်ပြီးတော့function လေးတွေရေးပြထားတာဖြစ်ပါတယ်ဒါလေးတွေကိုကြည့်ပြီးတော့မှလေ့လာစေချင်ပါတယ် right အဲ့တော့ဒီ graph တွေကိုဒီ DFS မှာခုနကလည်းတွေ့ခဲ့ပြီး loop ပတ်သွားတာမျိုးပေါ့เนาะခုနက E ကနေ A ကိုသွားတယ် A ကနေပြီးတော့ D ကိုသွားတယ် D ကနေပြီးတော့ B ကိုသွားတယ်အဲ့မှာ loop ဖြစ်သွားပြီ alright ဆိုတော့ loop ဖြစ်သွားတဲ့အတွက်ကြောင့်မလို့ဒီ graph ထဲမှာဒီထဲမှာပေါ့နော်အဲ့ဒါကိုပြန်ပြီးတော့မစစ်ဘူးဆိုတော့ပတ်သွားနိုင်တာ哦သူကဒီ loop cycle ဖြစ်နေတော့ဒါကြောင့်မလို့ဒီ graph ထဲမှာ cycle ရှိနေလားမရှိနေလားเนาะ cycle ပတ်နေလားမပတ်နေဘူးလားဒါမှမဟုတ်လို့ရှိရင်သူတို့နှစ်ခုဒီ connection ရှိလားမရှိဘူးလားဒါတွေကိုလည်း DFS ကိုအသုံးပြုပြီးတော့မှစမ်းလို့ရပါတယ်အဲ့တော့ဒီဗီဒီယိုလေးမှာတော့ဒီလောက်ပဲပြပြချင်ပါတယ်သူ့ကိုလာဒီ graph တွေကိုတိစောက်တဲ့နေရာမှာ adjacency matrix ကိုသုံးပြီးတော့လုပ်တာနဲ့ adjacency list ကိုသုံးပြီးတော့လုပ်တာနဲ့တွားမဲ့ဒီ DFS ရဲ့ algorithm ကို implement လုပ်တဲ့အခါမှာကုန်ကြဘယ်လိုပြောရမလဲကုန်ကြမဲ့လို့တော့သုံးလို့မရဘူးပေါ့နော်ကြာမဲ့ပေါ့နော် time complexity တို့အသုံးပြုရမယ့် space complexity တို့ဒီဘယ်လောက်ရှိမလဲဆိုတာကိုလည်းနည်းနည်းလေးတွဲပြီးတော့မှလေ့လာစေချင်ပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုကျရင် BFS အကြောင်းကိုပြပြပေးပါမယ်